ျွန်တော်ငယ်ငယ်လေးတည်းအခီးတော့ရတာရမ်းဝသနာပါပါ나세치야사쇼지수자치네나세치라이크에투네차시네미페워드나투야트라타네어가말레사세유정들미래야다변해감사네대인다표현제도키워셋메소녀시린즐레유사네표현의키냐마샤프예내내드냐소타이제워셋메소녀시린즐레유사네표현의키냐내내드냐시키사칼라ကျွန်တော်ကခုနစပယ်ကူကနေပြီးတော့ဂျန်တဲ့ကူတွေပေါ့နော်ကုန်းခံကူတို့ဘာလို့သွားဖို့ကျွန်တော်ကအဲ့သွားမြစ်တစ်ဖက်ကမ်းဖြစ်နေတာတော့ဒါဘာမြစ်လဲချောင်းနော်ဒီချောင်းရဲ့တစ်ဖက်ကမ်းဖြစ်နေတော့ကျွန်တော်တို့ကဟိုဘက်ကူဖို့ဇက်လိုတယ်ဇက်နဲ့သွားမှရမှာဆိုတော့ဇက်ကအခုမရှိတော့ဘူးတဲ့မရှိတော့ဆိုတော့ကျွန်တော်ဒီနေ့ဖို့တော့သွားလို့မရတော့ဘူးဟိုဘက်ကူတွေကျွန်တော်ဆက်လေ့လာလို့မရတော့ဒါကျွန်တော်ဒီကနေပြီးတော့ပြန်လှည့်ရတော့မယ်ဆက်စိတ်မှာဇက်မရှိဘူးဖြစ်နေဆိုတော့ကျွန်တော်ပြန်လဲတော့မယ်เนาะYeah, that
zane te yin da pyo shwe ze do khi wo set me so na shin in ze le you sign me pyo yin da khi nya na sha pu ye ne ne da na so tai ze wo set me so na shin in ze le you sign me pyo yin da khi nya ne ne da na si ki sa ka la sakala so gone yeah she nele say yeah your mom it was a block cat nibs it good chance say my pure shit pure shit la tu la va tella mia tella yele yele po you said you could it the mia si kai ma tella kiss again you let it let you hey wo ကျွန်တော်တို့ဝင်းစိန်တော်ရစီအရောအားရအလျောင်းတော်မူပုဒ်အေးဝါတော်ကြီးရှိတဲ့နေရာကိုကျွန်တော်ရောက်နေမှုတော့ရှိပါတယ်ဒီဘက်မှာပုဒ်အေးဝါတော်ကြီးတဆူရှိရဲ့သူနဲ့ချင်းကောင်းရင်ချင်းကောင်းရင်ကြောင်းပြန်တော့ဒီဘက်မှာတဆူတည်နေတဲ့ယူဝါတော်နဲ့ဆိုရှင်ရှိတယ်ပေါ့နော်အဲ့တော့ပုံမှာကျတော့မရှိမရှုပ်ခရားတဲ့ဇာတော်ကြီးတည်သွားတာဒါတော့ဝိစိတ်တော်ဇာတော်ကြီးရဲ့ယုတ်ကလပြိမာပေါ့ဒီချက်မှရှိတယ်အဲ့ကြောင့်ဒီထဲကိုဝင်ပါမယ်ဟာမိုက်ဖျားနေချင်
စီးစိန်ထားတဲ့ယုတ်ကလပ်ဆရာပြားကြီးရဲ့ကြားခေါင်းပေါ့နော်အဲ့လက်လျှောက်တန်ဒီပေါ်တက်သွားတာဒီတရားနေချက်တိတ်မတက်အောင်လက်လျှောက်တက်လဲအဲ့မှာတော့ဒီကားမိညင်လားဟမ်ကားနဲ့တက်ပါပေါ့ကားကကားလမ်းကောင်းတော့ဟုတ်ဟုတ်ဘိုးတို့ ADP ရရအောင်ဟောအဲ့ဖျားပေါ်ရောက်အောင်ဟုတ်ကဲ့ကျေးဇူးပဲနိဗ္ဗာန်လားပေါ့နိဗ္ဗာန်လားဆိုတာဒီမှာလျှောက်တော့ဘူးပြောတော့ယူတက်ဖို့ဒီမှာတရားလေးထိုးတာဟိုနေရာလေကားနေလေးကတရားဟောင်းဒီဘက်ကတရားအစ်စ်အောက်မှာလဲဒီမှာဒါဆဲလို့မျိုးပေါ့နော်ဖြစ်နေတာအဲ့မှာရေကစားနေကြတာကြည့်လို့ချောစီးလူဟာမျိုးလေးလောက်ရေကစားနေကြ
ကမပြီးသေးတဲ့ရုပ်ပွားတော့ရအတောင်600ရှိတယ်လို့ပြောတယ်ဒီဘက်ကတောင်းတော့မူကအတောင်400ရှိတယ်လို့ပြောတယ်နောက်ပြီးတော့ဒီလျောင်းတော်မူကအแทးထဲမှာဗုဒ္ဓဝင်ပြာကန်းတွေရှိတော့လူဝင်လို့ရတယ်ဒီဘက်ဆောက်အခုတည်နေတဲ့လျောင်းတော်မူကပြီးသွားလို့ရှိရင်တော့လူဝင်လို့မရဘူးသူကအပိတ်ပေါ့နော်ဒါကြတော့အထဲမှာအခန်းနေဖွဲ့တာဒီကောင်ကတော့သူကတော့အပိတ်ချင်းကောင်းရောဟိုဒီကပေးပြီးတော့တည်နေတာမှာလောက်ခံပွဲရှိရခံပွဲတွေမှာပေါ်မှာဘုရုံပြကန်းနေရှိရလို့ပြောတယ်ဟောကျွန်တော်ထပ်တက်ကြည့်အောငကားလန်ဖျားကြီးရဲ့ကားနဲ့လည်းတက်လို့ရတယ်ကားနဲ့တက်လို့ချင်းဖြစ်ရုပ်ဘတော်ရဲ့နေရတော်နာတိရောက်တယ်ပြောတယ်ကျွန်တော်တို့အခြေမှန်တက်လာဒါမျက်နှာတော်ဖူးပြောင်းရန်နဲ့ဒါဆိုလို့ရှိရင်ကျွန်တော်ထင်တယ်ဒါရုပ်ဘတော်ရဲ့လေဘင်းနေရောက်ကျွန်တော်တို့ရောက်မျက်နှာတော်ကဒီပုံမှာရှိမှာตามเนี่ยเนาะได้แล้วสิกําลังๆพูดกันอยู grain ya ba ya u kaung naw bo
again. Lange Jägern etwas warmer.
ဒါကျွန်တော်တို့တံပြူစရက်တံပြူစရက်မျိုးရဲ့အထိမ့်မတ်နေရာပဲဒါတံပြူစရက်လေးဒါသူ့ train mark ပဲဒီနေရာကိုအစွဲပြုပြီးတံပြူစရက်လို့ခေါ်တာအော်ကဲဝင်ကြည့်ပါဦးတံပြူစရက်မြို့လေကောင်မှာရှိတယ်။နိုင်စင်အနောက်မှာဒီစရက်ကိုအစွဲပြုပြီးတော့ဒါတံပြူစရက်မြို့ဖြစ်တာပြောကြပါလား။အဲ့နေရာလေးကျွန်တော်လာရိုက်တယ်။ La seychia sa chaujine souza chene na seychine like အခုကျွန်တော်တံပြူစရက်ကနေပြီးတော့ဒါကြိုက်ခမီးဒီလေဖျားကိုသွားတဲ့လမ်းတိုင်းကျွန်တော်သွားနေတာ။တော့အခုကြိုက်ခမီးသွားတဲ့လမ်းမှာပဲဆက်ဆဲကမ်းခြေရှိတယ်။ဒီမော်ပြည်နယ်ရဲ့အထင်ကြီးကမ်းခြေပေါ့ဆက်ဆဲကမ်းခြေပေါ့ဆက်ဆဲကမ်းခြေရှိတယ်။အဲ့ကမ်းခြေဟာဆန်းချက်ကဆန်းဆက်ကိုကြည့်ရင်လို့ကျွန်တော်သွားနေတယ်။ဆက်စဲကန်ကြီးရဲ့ဆန်းချက်ကိုကျွန်တော်ကြည့်ဖို့အခုသွားနေပါတယ်။တံပြူစက်ကနေပြီးတော့ဆက်စဲကန်ကြီးသွားတဲ့နေရာမှာကြိုက်ခမီတို့ဆိုတဲ့လမ်းအတိုင်းသွားရတယ်ဗျ။အဲကြိုက်ခမီတို့ဆိုတဲ့လမ်းအတိုင်းကိုအထက်ကို15မိုင်လောက်ဝင်တော့ရောက်ပြီ။အဲလမ်းအတိုင်းကျွန်တော်အခုသွားနေတာ။ကျွန်တော်ဒီဘက်မွန်ပြည်နယ်ကေပြည်နယ်တချို့တော်တော်များများပေါ့မွန်ပြည်နယ်ကတော့အဓိကပေါ့ကျွန်တော် rubber site ကြတယ် rubber ပေါ့ rubber တော်တွေအများကြီးပဲဒီနယ်တခုလုံးတော်တော်များများအေးရတော်တော်များများ rubber တော်တွေအဲ့တော့ rubber စီပွားရေးစိုက်ပျိုးမှုစီပွားရေးကဒီနေရာမှာဖွံ့ဖြိုးလာရင်တော့ကျွန်တော်တို့ဒီမှာ rubber တို့အချမ်းပဲရှိတဲ့အတွက်ပို့ပြီးတော့စီးပွားရေးတောင်တင်းခိုင်မာလာမယ်လို့တော့ကျွန်တော်ပြောလဲမှာအဲကျွန်တော်တို့က rubber ကမီယိုပလာနဲ့ကုန်ကျန်းအဆင့်မရှိသေးတာဟုတ်တကယ်ကိုကုန်ကျော်အဆင့်ဒီထုတ်လုပ်နိုင်တဲ့အနေအထားတစ်ခုကိုကျွန်တော်ပိုင်ဆိုင်ပြီဆိုရင်တော့ all in one ပေါ့ဒါကဘာအားလုံးကိုကျွန်တော်တို့ export ပို့လို့ရတယ် rubber နဲ့ပတ်သက်တဲ့အသုံးဆောင်ပစ္စည်းတွေကအများကြီးထုတ်လို့ရတော့အဲ့တော့အဲ့ဒါကြီးကိုကျွန်တော်တို့အများကြီးဟိုကုန်ကျော်စက်ရုံကြီးပါကျွန်တော်ပိုင်ဆိုင်နိုင်ပြီဆိုရင်တော့စီးပွားရေးအများကြီးလုပ်ငန်းလေးအလုပ်ပိုင်းတွေအများကြီးဖွံ့ဖြိုးလာလိမ့်မယ်လို့တော့ကျွန်တော်မြင်တယ်လေးမြန်တာယာကအစကြီးကျွန်တော်လက်မှစီးရဲ့ကျက်ပေါင်သီးပင်အစုံ rubber နဲ့ rubber နဲ့ထုတ်ကြတော့ရာဝတ်တော့ပစ္စည်းတွေအများကြီးထုတ်နိုင်တယ်။ပုံကျော်ဆက်ကုန်နေတာဒီဒေသတွေမှာဒေသတွေကစက်မှုဆောင်တွေမှာတကယ်ပုံကျော်ဆက်ကုန်အကြီးစားကြီးတာဖြစ်လာမယ်ဆိုရင်ဒါပါအနောက်ကိုကျွန်တော်တို့ export လုပ်လို့ရတယ်ဝင်ငွေလည်းတိုင်းပြည်တွက်လည်းအများကြီးဖြစ်လာတယ်။အခု6နိုင်ရောက်ထိုးလို့မယ်။နေလည်းကြနေပြီကျွန်တော်အဲဒီဆက်ဆက်ကိုကြည့်ရင်လို့ကျွန်တော်ကမ္ဘာကရန်တော့သွားနေတယ်မိုင်ဆိုတော့15မိုင်ဆိုတော့တိတ်တော့မဝေးပါဘူး။ဒါလေးကိုကျွန်တော်မောင်းလဲပါပါဗျာ။
ုံးပြည်နယ်မှာရှိတဲ့ဆက်ဆဲကမ်းခြေပေါ့။နောက်ပြည်ကျဲကြီးနဲ့ရှိတဲ့ကမ်းခြေဒါပဲဒီကမ်းခြေရဲ့သဘောကဒါပင်လယ်ဝါလို့ဖြစ်နေတာကိုကျွန်တော်တို့မုံပြည်နယ်မှာရှိတဲ့ချောင်းနေရာနေမြစ်တရားနေပြီးတော့ပင်လယ်ရဲ့စီးဆင်းတဲ့နေရာကြီးဖြစ်နေတော့ကမ်းခြေရဲ့ရေအနေထားကတော့ပင်လယ်ကြီးလောက်ပင်လယ်အစစ်ကြီးလောက်တော့မကြည်ဘူးပေါ့မပြောင်းမစိဘူးပေါ့မြစ်လောက်လည်းမဝါဘူးပေါ့အဲ့ကြားထဲမှာတော့ရှိတာဒီကမ်းခြေမှာကအမိုက်အမိုက်ပေါ့အဓိကတော့အမိုက်ပဲပေါ့ကမ်းခြေရဲ့အလောက်ပေါ့အကြီးတန်းတယ်အမိုက်အဲ့အမိုက်ကိစ္စကတော့ကျွန်တော်တို့နိုင်ငံအတွက်နည်းနည်းလေးအရေးကြီးပြင်ဆင်ရမယ့်ခန္ဓာထဲမှာတော့ပါတာပေါ့တဘာဝပဝင်ခြင်းကိုပျက်စီးစေတာအမိုက်ပေါ့အဲ့တခုတော့ရှိတယ်ကြာကျွန်တော်တို့ဒီဆက်ဆဲကမ်းကြီးကမြေမြူဟာကနေပြီးအဝေးဦးဆိုတော့ဒီလိုင်းနေနဲ့ကျွန်တော်ညတီရနေပြီးတော့လဲဆောင်လာတဲ့အမိုက်တိုက်တွေကလိုင်းနေပြီးဒီကမ်းကြီးပြန်ကတ်တာလည်းဖြစ်ကောင်းဖြစ်နိုင်ပါတယ်တိတူသစ္စာတွေအများကြီးပါတယ်အဲ့ဒါတော့မြေတီချောင်းနေရနေပြီးတော့စီစဉ်လာတဲ့ဥစ္စာတွေကဒီပြလဲဟွားရောက်တဲ့ဒီလိုင်းပြန်ပုတ်လို့ကမ်းကြီးပေါ်ပြန်တင်တဲ့အနေအထားမျိုးတော့ရှိကောင်းရှိမှာโอ้ฮะแจกมีอีแล้วพะยะเสเสกันจีบาเว่ออดอลีเลยชีบาเว่อโหบักก็ตังหายาลีเนี่ยโหมาตังหายาดาปุ๊นออีจองมาตังหายาลีชีอ่ะဆက်ဆဲရနေပြီးတော့အခုဒီဆက်ဆဲရနေပြီးတော့အားလုံးပေါင်း15မိုင်ဆက်ဆဲရနေပြန်ထွက်ရင်တန်းစုံမှာအဝိုင်းရှိအဝိုင်းရုပ်10မိုင်ဝင်လာရင်ဆိုတော့ကြိုက်ခမီရေလေဖျားပေါ့ဒါအရန်ကိုဟိုပေါ့ထင်စားကြော်ကြပြီးတော့တကိုးကြီးဖျားတဆုပေါ့အဲမော်ဘီနဲ့မော်ဘီနဲ့ကြိုက်ခမီမျိုးမှရှိတော့အဲကြိုက်ခမီရေလေဖျားကိုကျွန်တော်အခုဝင်ဖို့လေတလက်စားတယ်။တော့အချိန်ကတော့9နာရီထိုးဖို့15 6နာရီနဲ့45မိနစ်ရှိပြီ။တော့အဲဂျက်ကမီနဲ့ပြန်ကျွန်တော်တကားမပြောင်းဘူး။ဂျက်ကမီလည်းပြောင်းအောင်ဝင်ဖို့လေ။တော့ဖရားကတော့ည12နာရီအထိဖွင့်တယ်လို့တော့ဒီစားကန်တယောက်ကတော့ပြောတယ်ကျွန်တော်ခုနမေးလိုက်တော့ကျွန်တော်နည်းနည်းဟိုညပဲရောက်သွားမှာဆိုလို့ဖရားကလည်းရှိပြီးပူလို့ရတယ်လို့ပြီးတော့အများဆက်နိုင်သေးတော့ဖွင့်တယ်လို့ပြောတယ်အဲကျွန်တော်အားမိတယ်ဆိုပြီးကျွန်တော်မောင်းလာအခု9:00ချိုးဖို့15မိနစ်လို့ပြီးအဲကြိုက်ပြီးမြို့ပေါ့အာမြို့အဲဒီမြို့တော့နဲ့သူတို့စီကားပါတယ်ဒါမှအချိန်ကြီးပြရအောင်ကျွန်တော်လှမ်းတွေ့နေရတယ်ဒီလည်းပြရအောင်အာပါကင်းအဒီဘာမှရှိမှရှိတာဆက်ပါရှိအော်လည်းမပြတ်ဆက်ဆဲကမ်းကြီးကလမ်းကြီးလမ်းမြင်ရတယ်ဒါပေမဲ့ကမ်းကြီးဟိုကဖြစ်နေတော့ရောက်ပါပြီကားနဲ့ကြတော့ကားလမ်းအတိုင်းပြန်လာတော့ကျွန်တော်တို့ဟိုလောက်ကြာတာပေါ့နိုင်ကလာတော့ကြောင်းเดี๋ยวมาต่อ
ใจมีเลยพี่เอาอยากบอกพี่เอ๋เราจะน้องพี่อาบูพี่อาบูอ่ะแม่那谁去呀在小区宿舍前面那谁去Like I do, 你不相信，你别飞。我的那毒药对了他，你要的干嘛嘞？三十一，古来中对米个亚达，变来看上你的眼达，表示自动皮。哦，三妹，送的是个日嘞，云彩你偏有的气呀，那啥不依，连你的娘送带子。小美丽，小美丽。